ချန်ယူနိုက်တက်အတင်ဟာယခင်နှစ်မြန်မာ National League တိုင်ပွဲမှာချန်ပီယံဆုရရှိခဲ့တာကြောင့်ယခုနှစ်ရာသီမှာအာရှဘောလုံးဖက်ချုပ်ကကျင်းပမဲ့ AFC Cup တိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိထားတဲ့အတင်ပဲဖြစ်ပါတယ်။ချန်ယူနိုက်တက်အတင်ဟာ AFC Cup တိုင်ပွဲရဲ့အောက်ဆူ F တွင်ဖိလစ်ပင်းကလပ်ဒိုင်နမစ်ဟပ်စီဘူ FC အတင်နဲ့၎င်းဩစတြေးလျကလပ်လက်ကတာ FC အတင်းလေး၎င်းကမ္ဘောဒီးယားကလပ်ဖနွန်ပိန်ခရောင်းအတင်းလေး၎င်းတအုပ်စုထဲကြာရောက်နေပါလားချန်ယူနိုက်တက်အတင်းဟာ EFC ကပ်တိုင်ပွဲကိုလစ်စင်လီဗာပူးရောက်ရှင်းတိုင်ဖျက်ရပေမဲ့အုပ်စုအဆင့်ကနေကျော်ဖြတ်နိုင်ခဲ့ခြင်းတော့မရှိသေးပါဘူးယခုနေ့ရာဒီမှာတော့မြန်မာနေရှင်နယ်လေးတိုင်ပွဲမှာချစ်စွာပြနေတဲ့ကစားသမားများကိုခေါ်ယူဖြစ်တင်ထားပြီး AFC ကပ်တိုင်ပွဲအတွက်ကျူတင်ပြင်ဆင်လာခဲ့တာပဲဖြစ်ပါတယ်။ဩစတြေးလျကလပ်မက်ကတာတင်ကလည်း၍ဂျန်နဲဖိလစ်ပင်းနဲ့ကမ္ဘောဒီးယားတင်တို့ရဲ့ချစ်စွမ်းဟာထင်ထားသလောက်ကောင်းမွန်နေခြင်းမရှိတာကြောင့်ချန်ယူနိုက်တက်အတင်းအနေနဲ့အောက်ဆူတက်ဖို့လာလာကောင်းရင်းပိုင်ဆိုင်နေတာပဲဖြစ်ပါတယ်။အဆိုပါ EFC ကပ်တိုင်ပွဲဟာအင်ကွင်းအဝေးပွဲစနစ်ဖြင့်ရှင်ပြိုင်ရတဲ့ပြိုင်ပွဲဖြစ်တာကြောင့်ချန်ယူနိုက်တက်အတင်းရဲ့အင်ကွင်းပွဲစဉ်များကိုနာကွေးမှာပဲအခန့်ကစားသွားမည်ဖြစ်ကြောင်းသိရပါတယ်။ယနေ့စက်တင်ဘာလ21ရက်နေ့မှာတော့ Chi United အတင်းဟာအင်ကွေးမှာ Australia Club မက်ကတာအတင်းကိုအခန့်ရှင်းပြိုင်ကစားရတော့မှာပဲဖြစ်ပါတယ်။မက်ကတာအတင်းမှာပြည်တင်းနိုင်ငံသား Velles Jamin ပါဝင်လာမှာပဲဖြစ်ပါတယ်။ Velles Jamin ဟာ Ogola Kama ပြည်တင်းကလပ် Montpellier အတင်းကနေပြောင်းရွှေ့လာတဲ့ကစားသမားပဲဖြစ်ပါတယ်။ဩစတြေးလျကလပ်စတူဂတ်တင်ဥပတင်ကိုလွန်တင်ဖရန့်ဖော့အတင်းနဲ့ပြင်တင်ကလပ်မိုနာကိုတင်မာဆေးတင်နိုင်စ်အတင်မောင်ပယ်လီယာအတင်တို့မှကစားခဲ့ဖူးတဲ့အသက်33နှစ်အရွယ်တိုက်စစ်မှုပဲဖြစ်ပါတယ်မိုနာကိုတင်နဲ့သူပြင်တင်လီဂူအလားလဲရရှိထားပါတယ်အဆိုပါကစားနမဦးဆောင်လာမဲ့အတင်ကိုချန်ယူနိုက်တက်အတင်းဘလို့တုံ့ပြန်သွားမလဲဆိုတာကတော့ဒီကနေ့ညနေ 6:00 ခွဲမှာစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံး